မန္တလေးတိုင်းဒေသကြီးတပေကျင်းခရိုင်တပေကျင်းမြို့နယ်မီးသတ်ဦးစီးဌာနမှာတဘာဝဘေးအန္တရာယ်များဖြစ်ပေါ်လာပါကကူညီကယ်ဆယ်ရေးလုပ်ငန်းများကိုအလင်းအမြန်တုံ့ပြန်ဆောင်ရွက်နိုင်ရန်အတွက်ရှာဖွေကယ်ဆယ်ရေးစုဖွဲ့လေ့ကျင့်မှုကိုယနေ့နံနက်10နာရီကကဘာရေးကွက်သစ်ရှိမြို့နယ်မီးသတ်ဦးစီးဌာနရုံးတွင်စုဖွဲ့လေ့ကျင့်ရာသို့ခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးရဲမြတ်တင်မှလာရောက်ကြည့်ရှုစစ်ဆေးခဲ့ကြောင်းသိရှိရပါတယ်။ထို့သို့ဆောင်ရွက်ရာတွင်မြို့နယ်မီးသတ်ဦးစီးဌာနဦးစီးရာရှိဦးနိုင်ဦးဦးဆောင်၍ရှားပွေကယ်ဆယ်ရေးတပ်ဖွဲ့ဝင်များမြို့နယ်ရန်မီးသတ်တပ်ဖွဲ့ဝင်များကရေးပေါ်ရှားပွေကယ်ဆယ်ရေးထောက်ကူပစ္စည်းများဖြင့်တဘာဝဘေးအန္တရာယ်များကျရောက်လာပါကအလင်းအမြန်တုံ့ပြန်ဆောင်ရွက်နိုင်ရန်အတွက်စုဖွဲ့လေ့ကျင့်မှုများကိုစုပေါင်းဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်။ဘေကျင်းမြို့နယ်မီးသတ်ဦးစီးဌာနနေဖြင့်ဆောင်ရွက်လျက်ရှိသည့်ကြိုတင်ကာကွယ်ရေးလုပ်ငန်းများကိုမြို့နယ်လက်ထောက်ဦးစီးမှုဦးဟိန်းတဲ့ဇော်မှာယခုလိုရှင်းလင်းပြောကြားခဲ့ပါတယ်။ပေါ်မှာမတုံးချောင်းနေနေကြောင်းလက်ထောက်မီးသတ်ဦးစီးမှုဖိကျတော့ဖြစ်ပါတယ်ခင်ဗျာ။ဒီမှာဒီဒေသအဓိကတော့ငလျင်ကျောင်းမှာရှိတယ်ပေါ့နော်။ငလျင်ကျောင်းမှာရှိတဲ့အတွက်ကိုကျွန်တော်ဖြစ်လာခဲ့ပြီးရှိတော့ကျွန်တော်တို့စတန်ဘိုင်အနေအထားနဲ့ရအောင်အစတန်ဘိုင်အနေအထားနဲ့ဖြစ်အောင်ပြီးလို့ရှိရင်ဗီဒီယိုလူလူတွေရဲ့အဲဒီပစ္စည်းတွေအဲမဆုံးဆုံးအောင်တော့ကျွန်တော်တို့အမြဲတမ်းလေ့ကျင့်တယ်ကျွန်တော်တို့အခုတုံးနေတဲ့ပစ္စည်းတွေကိုလည်းအမြဲတမ်းအကျွမ်းလုံးရှိအောင်ကျွန်တော်တို့တို့လေ့ကျင့်ကြည့်ရပါတော့။ဟုတ်ကဲ့ဒီနေ့တိတ်မှောင်မှုတွေဖြစ်တဲ့အခါမှာကျွန်တော်တို့ထက်တောက်မှုတွေပြီးလို့ရှိရင်မားတယ်ဟိုက်ဒရိုလစ်တို့တွေနဲ့ဒါတွေတုံးနေပါတော့ပြီးလို့ရှိရင်ဒါပေပူတွေတင်ကပူတွေနဲ့ကျိုးတွေဝင်အားချုပ်ထားတဲ့ MBC system တွေကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့အတုံးနေပြီးလို့ရှိရင်ကာလာပင်နာကွင်းတွေတုံးနေဘော်ဒီဟာနက်တွေတုံးနေပါတော့လက်ရှိတို့အရင်တော့အသုံးခဲ့နီးဟောင်းတွေကလည်းမမှန်ဘူးလားမမှန်ပါလေဒါပေမဲ့လက်ရှိမှာဒီပြည့်ထီးရေတုံးတဲ့အတွက်ကိုကျွန်တော်တို့ကပိုးပြီးတော့ကိုအချိန်နေလဲအကုန်တက်တာတယ်လူတွေလည်းတက်တာတယ်လုပ်ငန်းထိရောက်မှုကလည်းပိုးပြီးတော့ရှိရပါတော့ဒါမျိုးဒါဝင်ရုံးခွေတွေပေါ့နော်နေ့တိုင်းလက်ရှိမှာဆိုလို့ရှိရင်ထရိုင်းနာနေမှာဆိုကျွန်တော်စေးပြားကြီးလေ့ကျင့်တယ်အင်္ဂါနေ့မှာဆိုလို့ရှိရင်မိနစ်တိုင်းကြီးလေ့ကျင့်တယ်စက်ကြီးစက်ကလေးပေါ့နော်ဒါမျိုးတွေတော့ဘလူးနေ့မှာဆိုရင်ရှာဖွေကယ်ဆယ်ရေးပေါ့ရှာဖွေကယ်ဆယ်ရေးတော့အဓိကဦးစားပေးပါတယ်ဘာဖြစ်လဲဆိုရင်ဒီဒေတာကကျွန်တော်တို့ရဲ့ဒေတာပါเนาะဒီဒွေးချင်းဒေတာကဟိုငလင်းကျောပေါ်မှာကျွန်တော်ထောင်းနာပြောခဲ့တယ်ငလင်းကျောပေါ်မှာတရှိတဲ့အတွက်ကြောင့်မို့လို့เนาะရှိတဲ့အတွက်ကြောင့်မို့လို့ဒီရှာဖွေကယ်ဆယ်ရေးနဲ့ပြည်ထီးနဲ့ပတ်သက်လာလို့ရှိရင်အကျွမ်းတော်ဝင်ဖြစ်နေရောအများအားလေ့ကျင့်မှုတွေလုပ်တယ်အများအား stream by နေထားကျွန်တော်အသိရှိနေအောင်လုပ်ရတယ်ခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌကမိသားဦးစီးဌာနနေဖြင့်ပြည်သူတို့၏တက်ဥယျာဉ်စီစဉ်များကိုကာကွယ်စောင့်ရှောက်သည့်အဖွဲ့အစည်းဖြစ်သည့်အတွက်ဂုဏ်ယူပါကြောင်းခင်မီဤပညာစက္ကရိယာများဖြင့်စုဖွဲ့လေ့ကျင့်မှုများကိုလည်းအားရကျေနပ်ပါကြောင်းပြောကြားခဲ့ပြီးမြို့နယ်မီးသတ်ဦးစီးဌာနနေဖြင့်လည်းကူညီကယ်ဆယ်ရေးလုပ်ငန်းများကိုစွမ်းစမ်းတမန်ဆောင်ရွက်သွားမည်ဖြစ်ကြောင်းမြို့နယ်ဦးစီးရာရှိမှပြန်လည်ပြောကြားခဲ့ကြောင်းသိရှိရပါသည်။ဒီသတင်းကိုတော့တပေကျင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ရုံးမှပေးပို့ထားခြင်းဖြစ်ပါသည်။